တီဗီလက်ချာမှာ grade 9 math စွမ်းရည်တွေကเนาะကျွန်တော်တို့ multiple choice question ဓမ္မတိတ္တမေးခွန်းလေးတွေပေါ့เนาะဒါလေးကိုရှင်းပြပြမှာဖြစ်ပါတယ်เนาะဟုတ်ပြီကြည့်အောင် find x ဒီမှာ8ကိုရှာမယ်ပေါ့เนาะပုံမှန်မြင်းတစ်ချောင်းပြိုင်နေတယ်ဟောဒီ AB ရယ်ဟောဒီ CE ရယ်အဲ့ဒီမြင်းတစ်ချောင်းပြိုင်ဟောဒီ AC ကဖြတ်မြင်းဖြစ်နေအဲ့တော့ပုံကိုတရားကြည့်ပါပုံကဒီမှာအကျန်းထက်ဆွဲပြเนาะမြင်းနှောင်းပြိုင်နေတယ်ဒီကောင်ကဖြတ်မြင်းဒီလိုဆွဲလိုက်ရင်ပုံမြင်သွားဒီမြင်းနှောင်းကပြိုင်နေတယ်เนาะအဲ့ဒါဆိုရင်ဟောဒီတောင်းနဲ့ဟောဒီတောင်းနဲ့တူမယ်เนาะအဲ့ဒါကိုသိရမယ်အဲ့ဒါဒါ alternate angle သမတ္တတောင်းနေတူတာပေါ့เนาะဟုတ်ပြီအဲ့တော့ဒီပုံမှာပေါ့เนาะသူကဟောဒီတောင်းကိုသူကเนาะ sorryဒီတောင်းကိုသူက x + 40လို့ပေးထားတယ်။ဒီ ACB ဆိုတဲ့တောင်းကို x + 20နောက် ECD ဆိုတဲ့တောင်းကို x လို့ပေးထားတယ်။အဲ့တော့ကျွန်တော်တို့ဒီတောင်းကိုရှာလို့ရမယ်ဆိုရင်เนาะဒီတောင်းလေးကိုကျွန်တော်တို့ရှာလို့ရမယ်ဆိုရင်เนาะဒီ area အလုံးပေါင်းရင်180ဆိုပြီးတော့တောင်းဖြောင်းဖြည့်ဘက် supplementary နဲ့ x term ကိုရှာလို့ရတယ်။အဲ့တော့ရှာလို့ရပါပြီဒီမှာ။အဲ့ဒီတောင်းကအဲ့ဒီတောင်းနဲ့เนาะအတူတူပဲ။ဒီတောင်းနဲ့เนาะအော်ဒီတောင်းနေရတူတယ်။ဘာလို့လဲဆိုတော့သူတို့ကဒီမြင်းကပြိုင်နေဒီမြင်းကပြိုင်နေဆက်စပ်ပြထားတဲ့အတိုင်းပဲ။အော်ဒီကောင်ဖြတ်မြင်းဒါကြောင့်မလို့အဲ့ဒီနှစ်တောင်းတူပါတယ်။အဲ့ဒီနှစ်တောင်းတူတယ်ဆိုရင်ဒီတောင်းကလည်းဘာပဲရမလဲဆိုတော့ x + 40ပဲရ။ဟာ x + 40ပဲရ။ဟောပြီဒါဆိုရင်ဒီမှာ x + 20ဒီကောင်က x + 40ဒီကောင်ကြီးတစ်ခုလုံးက x ဒီ b c d ကမြင်းဖြောင်းကြီးဆိုတော့supplementary เนี่ยကျွန်တော်တို့တွက်လို့ရပြီเนาะဒါဆို x + 20 + x + 40 + x equal to 180 degree เนาะဒါတော့ဟိုဓမ္မတိတ္တမေးခွန်း multiple choice ဆိုတော့ဟိုတွက်ထုတ်ပြကြည်ရတော့ဆောင်းပွဲမှာမလို့အကျမ်းမှာတော့တွက်လို့တော့ရတာဗောနော်အဲ့တော့ x 3လုံးပေါင်းတော့ 3x 20ရဲ့ 40 ရဲ့ပေါင်း20ရဲ့ 40 ရဲ့ပေါင်းတော့ 16 ဖြစ်ပါတယ်ဒါ180 degree ဒါဆို 3x equal to ဒါဆိုရင် 120 ဒါဆို x equal to 40ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့အဖြေမှန်က d 40ဖြစ်ပါတယ်เนาะအဖြေမှန်ကအဖြေမှန် d ပါဟုတ်ပြီနော်နားလည်မှထင်တယ်နောက်တစ်ပုတ်စာကေပု္ပ္ပာလေးပေါ့နော်ဟုတ်ပြီကျွန်တော်တို့စာကေပု္ပ္ပာလေးကိုကြည့်အောင်အဲ့ဒါစာကေပု္ပ္ပာလေးမှာကျွန်တော်တို့ဘာတွေသိရလဲဆိုတော့နော်စဝိုင်းလေးတစ်ခုရှိတယ်စဝိုင်းလေးတစ်ခုရှိတယ်နော်သီအိုရီလေးပေါ့နော်ဟောဒီဘဟုခံဆောင်တောင်းဟာတီတာဆိုရင်ဟောဒီဘီတာရဲ့တီတာဘီတာရဲ့နှစတနည်းအားဖြင့်ဘီတာဟာတီတာရဲ့တဝက်ဟုတ်ပြီနားလည်မထင်နဲ့နောက်ထပ်ပုံလေးတစ်ပုံဆွဲပြအောင်နောက်ထပ်ပုံလေးတစ်ပုံအခုပြီးထားတဲ့ပုံစံမျိုးလေးနော်ဒီပုံစံလေးပေါ့နော်အခုပြီးထားတဲ့ပုံစံလေးအဲ့ဒါဆိုရင်ကျွန်တော်တို့ဘဟုခံဆောင်တောင်းကဟောဒီတောင်းအဲ့တောင်းဘီတာလို့ပြီးလိုက်ဟောဒီတောင်းကိုအယ်ဖာလို့ပြီးလိုက်ဘဟုခံဆောင်တော့ဘီတာသည်အယ်ဖာရဲ့နှစဖြစ်တယ်2အယ်ဖာအယ်ဖာရဲ့နှစတနည်းအားဖြင့်အယ်ဖာသည် half ဘီတာဘီတာရဲ့တဝက်ဟုတ်ပြီနော်အဲ့တော့ဘဟုခံဆောင်တော့ဆိုတာကကျွန်တော်တို့သိရမှာဒီမှာရှိတဲ့တောင်းကိုပြောချင်တာအဲ့တော့ဘဟုခံဆောင်တော့ကအခုပြထားတဲ့ပုံမှာဆိုရင်ဘဟုခံဆောင်တော့ကဟောဒီကောင်တောင်းပြန်အဲ့ဒါဘဟုခံဆောင်တော့ central angle နော်ဒါ central angle central angle ဖြစ်တယ်angle AOC reflex angle AOC is centroid angle ဒါက centroid angle ဖြစ်တယ်ဟုတ်ပြီနော်အဲဒါဆိုကျွန်တော်တို့သိသွားပြီအဲ theory လေးကိုနည်းနည်းပြန်ရှင်းတာအဲ့တော့ centroid angle ကို x နဲ့လှမ်းချိတ်ဖို့အတွက်ဆိုရင်ဝင်းထီတောင်းနဲ့လှမ်းချိတ်ဖို့အတွက်ဆိုရင်လောလောဆယ်အဲ့ဒီ centroid angle ကိုအရင်ရှာမရမှာပေါ့နော်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ ye reflex reflex angleဒါလဲဆိုတော့ reflex angle AOC เนาะ reflex angle
AOC ပေါ့နော် AOC နော် AOC ကိုကျွန်တော်တို့လိုချင်နေဆိုရင်နော် triangle အာ 60°360တွေကနော်360 degree တွေက150 degree ကိုနှောက်လိုက်နော်ဒါဆိုရင်ရလာနိုင်ပြီ။ဒါဆိုရင်ဘယ်လောက်ရမလဲဆို210 degree ရ210 degree နော် 210 degree ရနော်ဟိုတနည်းအားဖြင့်ကျွန်တော်တို့150 degree plus reflect angle AOC equal to 360 degree ပါဟုတ်ပြီနော် so ဒါကြောင့်မလို့ reflect angle AOC ကိုလိုချင်360 degree minus 150 degree that's 210 degree เนาะဟုတ်ပြီဒါဆို x ကိုလိုချင်တာအဲ့တော့ x ကိုလိုချင်တော့ဘဟုခံတောင်းအဝန်ခံတောင်းတောင်းရင်နှစเนาะ center angle က in square angle ရဲ့နှစတနည်းအားဖြင့် in square angle x degree လေးဒီเนาะဘသူရဲ့တဝက်လဲဆိုတော့ဒီကောင်ရဲ့တဝက် reflect angle AOC ရဲ့တဝက်ဒါတော့210 degree ရဲ့တဝက်ဖြစ်ပါတယ် multiply เนาะဟုတ်ပြီနော်သူရဲ့တဝက်ဖြစ်ပါတယ်ဟုတ်ပြီဒါဆိုရင် so ဒါကြောင့်မလို့ x degree equal to ရှင်းလိုက်ရင်နှစ်တလီနှစ်တုံရ105 degree 105 degree ဖြစ်ပါတယ်အဖြေမှန်ကနံပါတ် b ပါအဲ့တော့သူရဲ့ answer ကနံပါတ် b ဖြစ်ပါတယ်ဟုတ်နော်နားလည်မှတ်ချင်တယ်နောက်တစ်ပုတ်နောက်တစ်ပုတ်ကဘာသိရမလဲဆိုတော့ကျွန်တော်တိရမာလေးတစ်ခုရှိတယ်နောက်တစ်ပုတ်ကဘာလေးလဲဆိုတော့စဝိုင်းတွင်းညစတုကန် cyclist quadrilateral အကြောင်းသိရစဝိုင်းတွင်းညစတုကန်ဆိုတော့စဝိုင်းပေါ်မှာအမှတ်လေးမှတ်ကြတဲ့စတုကန်ကိုမှခေါ်တာစဝိုင်းပေါ်မှာအမှတ် 1 2 3 4 this is cyclist quadrilateral နော်ဒါစဝိုင်းတွင်းညစတုဂန်တစ်ခုဖြစ်တယ်เนาะဒါကြောင့်မလို့စဝိုင်းတညာစတုဂန်ဆိုရင် opposite angle ဒီကိုပေါင်းရင်เนาะ opposite angle တွေပေါင်းရင် 180 degree ရတယ်เนาะအဲဒီ opposite angle ပေါင်းရင် 180 degree ဟုတ်ပြီเนาะเนาะမျက်နှာချင်းဆိုင်တောင်းနေပေါင်းရင် 180 degree ရှိပါအဲ့ဒါနဲ့သွားမှာဟုတ်ပြီအဲ့တော့ဟိုလောလောဆယ်ဒီအားက triangle ဖြစ်နေတယ် triangle ABD ထဲမှာเนาะဒီတော့ရှာမယ်เนาะ angle BAD ကိုရှာလိုက်မယ် angle BAD ကိုလိုချင်တဲ့ဆိုရင်30နဲ့40နဲ့ပေါင်း 180 degree ဖြစ်တယ်အဲဆို angle BAD equal to 180 degree minus 70 degree ပါဟုတ်ပြီနော်အဲဒါဆိုရင်ตัวบลาอย่างมั้ยเลยสรุป110 degree 110 degree ဖြစ်တယ် angle AB BAD อ่ะเนาะ angle BAD อ่ะ110 degree ဆိုပြီးတော့ရဟုတ်ပြီဒါဆိုရင်အဲ့ဒီ angle BAD အဲ့ဒီတောင်းเนี่ยအဲ့ဒီတောင်းเนี่ยဒီအမှတ်တည်းစောင်းဝိုင်းပေါ်မှာအမှတ်လေးမှတ်ရှိနေတဲ့အတွက်ကြောင့်မလို့เนาะ cyclic quadrilateral ဖြစ်နေတယ်နော် ABCD ကစဝိုင်းတွင်းညစတုဂန်ဖြစ်နေတဲ့အတွက်ကြောင့်မလို့မျက်နှာချင်းဆိုင်တောင်းဖြစ်တဲ့ angle BAD နဲ့ angle Y DAD နဲ့ Y နဲ့ပေါင်းရင်180ဖြစ်ပါတယ်ဒါကြောင့်မလို့ angle BAD plus Y equal to 180 degree ဖြစ်ပါနော်ဒါဆိုရင်ဟော110 110 plus Y equal to 180 degree ဒါဆို Y equal to 180 degree minus 110 degree ဆို y equal to 70 degree ဖြစ်ပါเนาะ y က80 degree ဖြစ်ပါဟုတ်ပြီเนาะเนาะနားလည်မထင်ねเนาะ y ကဘယ်လောက်ရမလဲဆိုတော့80 degree ဖြစ်တယ်ဒါဆိုရင်အဖြေမှန်ကနံပါတ် c ဖြစ်ပါတယ်အဖြေမှန်က c 80 degree ပါဟုတ်ပြီเนาะအဲ့ဒါတော့ဒီပုံစံသုံးဖို့ကတော့ကျွန်တော်တို့ grade 9 match စိုင်းရင်ဖြေဖို့အတွက်เนาะမေကွန်ဟောင်းသုံးဖို့ဖြစ်ပါเนาะဒါမာတီဘယ်ခြွိုက်နေပါမာတီဘယ်ခြွိုက်နေဆိုပေမဲ့အပြင်မှာအကျဲမှာတွတ်ထုတ်ပြရမယ်ကိုယ်စိတ်တွတ်နေမရနေเนาะ